ငင်းငိမ့်နဲ့မျိုးသားပြန်လည်တက်မြက်ရေးကိုရုတ်တရက်တိဆောက်လို့မရကြောင်းနဲ့ကောင်းမွန်တဲ့သဘောထားယက်တီချက်တွေရှိတဲ့နယ်လို့စီလုံးညညွတ်တော့တိုင်းရင်းသားလူမျိုးများမဟာမိတ်ဖွဲ့ကောင်းဆောင်တွေကဖေဖော်ဝါရီ18ရက်နေ့ကပြောပါရယ်ဖေဖော်ဝါရီ18ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့မိတ်ဖွဲ့အဖွဲ့အစည်းတွေဆွေးနွေးပွဲမှာ UN ကောင်းဆောင်တူဖြစ်တဲ့ရှန်တိုင်းသားဒီမိုကရေစီပါတီဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းကသဘာဝတည်းဖြစ်တာဝန်ယူကအပွင့်မှာစကားပြောကြားခဲ့ပါရယ်ဥက္ကဋ္ဌက UN အပါဝင်မိတ်ဖက်အဖွဲ့အစည်းတွေအနေနဲ့လက်ရှိမှာဘလိုဖက်ဒရယ်ကိုဘလိုပုံစံနဲ့သွားရဲဆိုတဲ့အချက်ကိုဆွေးနွေးသင့်ပြီးဖြစ်ကြောင်းနဲ့လက်ရှိဖြစ်နေတဲ့နိုင်ငံအခင်းကျင်းကိုအကောင်းဆုံးဖြစ်စေဖို့နဲ့သဘောထားတူညီစေဖို့ညှိနှိုင်းမှုလိုအပ်နေပြီဖြစ်တယ်လို့လည်းပြောပါရယ်။အဲ့ဒီဆွေးနွေးပွဲကိုတက်ရောက်နေတဲ့ UN ကောင်းဆောင်တူဖြစ်တဲ့ရခိုင်မျိုးသားပါတီကဦးဝေတောင်ကလည်းဖေဖော်ဝါရီ12ရက်နေ့ကအဓိကလက်မှတ်ထိုးတဲ့ကြီးမားချက်ကအပြစ်ခတ်ရဖို့ပြည်ရင်းငြိမ်းချမ်းဖော်ဆောင်ဖို့ဆိုတဲ့ရည်ရွယ်ချက်ဖြစ်တဲ့အတွက်အကောင်းမွန်ပေမဲ့လုံနည်းလုံဟန်မှန်ကန်စွာနဲ့အကောင်အထည်ဖော်ဖို့လိုအပ်တယ်လို့ပြောပါရယ်။ဆန္ဒရနေမှာကဖြစ်ရှင်တဲ့ဆန္ဒတစ်ခုနဲ့အမတ်တို့ကိုလောက်ရတယ်ကိုလောက်ရတယ်ဒါနဲ့အငယ်တို့ကဒီလိုချက်စာရင်ဒီနေ့ပြည်နှစ်ပြည်နေတာနိုင်ငံရေးရှင်မှချက်တိုင်းရလာလူမျိုးအသေးသေးကလက်လက်ကန်ကြော်လာရေးစိန်ွေးနေတယ်ဆိုတော့နိုင်ငံရေးပြဿနာတွေမဖြစ်ရှင်းနိုင်လဲနိုင်ငံရေးပြဿနာတွေကိုဖြစ်ရှင်းဖို့မဆွေးနွေးပဲနဲ့ဆွေးနွေးတဲ့အခါမှာလဲဒီပြဿနာတွေရဲ့အခြေခံဖြစ်တဲ့နိုင်ငံတွေရဲ့နိုင်ငံရေးရတန်းလူရေးဒီနေ့ဒီမှာပုံမှန်ပြဌာန်းခွင့်ပုံမှန်ဥရှုပ်ခွင့်ကိုယ်ချမကိုယ်အန်တီခွင့်ဒီနေ့ဒီအားလုံးနဲ့ပုံမှန်ဖွဲ့စည်းတဲ့ဖက်ဒရယ်ပြည်ထောင်စုဆိုတဲ့ဒီမှာချက်တွေကိုအကောင်အထည်ပေါ်ဖို့ဆွေးနွေးနေတာသဘောတူညီချက်တွေမရဘဲနဲ့လက်မှတ်တွဲရုံနဲ့အဲငြိမ်းရေးရမလို့ပြောကြည့်ဘူးအဲ့တော့တကယ်တကယ်ငြိမ်းချမ်းရေးကိုရချင်တယ်ဆိုတာကတော့မှန်တယ်လုံနေလုံအောင်ကလွှဲနေတယ်ဒီလက်မှတ်မထုတ်ခင်နိုင်ငံရေးစီးရေးဘာမှခံချက်တွေအတိကောဟုတ်တယ်ရဖို့အတွက်ဆွေးနွေးရမယ်သဘောတူညီချက်တွေယူရမယ်တနင်္ဂနွေလုံးပြစ်ကတ်တိုက်ခိုက်မှုရစေးသဘောတူညီချက်နဲ့နိုင်ငံရေးဆွေးနွေးပွဲတွေကိုအထောက်အကူပြုစေမယ့်ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးဆိုင်ရာကတိပြုချက်ကိုဖေဖော်ဝါရီလ12ရက်နေ့ပြည်ထောင်စုနေကအစိုးရတိုင်းသားလက်နက်ကိုင်ဖွဲ့စည်းလေးပွဲနဲ့နိုင်ငံရေးပါတီ55ပါတီတို့ကလက်မှတ်ရေးထိုးခဲ့ပေမယ့်ကျန်တဲ့တိုင်းသားလက်နက်ကိုင်ဖွဲ့တွေမြို့သားဒီမိုကရေစီဖွဲ့ချုပ် UNA အဖွဲ့ဝင်ပါတီတွေနဲ့တခြားပါတီတချို့ကလက်မှတ်ရေးထိုးခြင်းမရှိခဲ့ပါဘူးလက်ရှိနိုင်ငံရေးအခြေအနေတွေကိုသုံးသပ်ဖြေရှားဖို့နဲ့အကျိုးနိုင်ငံရေးဆွေးနွေးပွဲတွေအဆက်မပြတ်ကျင်းပနိုင်ဖို့ UNA ကကြီးမှုပြီးဒုတိယအကြိမ်မြောက်နိုင်ငံရေးအဖွဲ့အစည်းတွေဆွေးနွေးပွဲကိုရန်ကုန်မြို့တော်ဝင်နေစီခန်းမှာ3ရက်ကြာပြုလုပ်နေပါတယ်